ရန်ကုန်တိုင်းဒေသကြီးအတွင်းညပိုင်းရင်ပိတ်ဆို့စစ်ဆေးမှုနှစ်ပတ်ကျော်အတွင်းမူရစေဝါမှု22မှုလက်နက်မှု22မှုဖမ်းဆီးအရေးယူခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့ဩဂတ်လ19ရက်နေ့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။ဒီလိုပိတ်ဆို့စစ်ဆေးရမှာမော်တော်ယာဉ်တွေအတွင်းမူရစေဝါတွေနဲ့ဘေးအန္တရာယ်ဖြစ်စေတဲ့ဒုတ်သားလက်နက်တွေတည်ဆောက်မှုတွေတွေ့ရှိခဲ့တာကြောင့်အရေးယူခဲ့တာဖြစ်တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ခရိုင်လေးခုရဲ့မြို့နယ်တွေမှာမိုဘိုင်းစနစ်နဲ့ရင်စစ်ပိတ်ဆို့စစ်ဆေးတာမတင်ငါအဲစင်းတွေစစ်ဆေးတာတွေကိုတပ်ဆိုင်ရာအုပ်ချုပ်ရေးမှူးတွေရက်မီရက်ဖာတွေနဲ့ပူးပေါင်းပြီးဩဂတ်လ၁ရက်နေ့ကနေဩဂတ်လ18ရက်နေ့အထိစစ်ဆေးဖမ်းဆီးခဲ့တာဖြစ်ပါတယ်။မော်တော်ယာဉ်တွေပေါ်ကနေမူရစေဝါတွေတွေ့ရှိခဲ့တာကြောင့်မူရစေဝါနဲ့စိတ်ကိုပြောင်းလဲစေတတ်သောစေဝါများဆိုင်ရာဥပဒေအရအရှေ့ပိုင်းခရိုင်မှာ14မှုအနောက်ပိုင်းခရိုင်မှာ4မှုမြောက်ပိုင်းခရိုင်မှာ3မှုစုစုပေါင်းအမှု22မှုဖမ်းဆီးခဲ့ပြီးပြစ်မှုကျူးလွန်သူ44ဦးကိုအရေးယူခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးဘေးအန္တရာယ်ဖြစ်စေသောဒုတ်သားလက်နက်များတည်ဆောင်လာကြောင်းတွေ့ရှိခဲ့တာကြောင့်လက်နက်များအဥပဒေပုံမှ169နဲ့အရှေ့ပိုင်းခရိုင်မှာ10မှုအနောက်ပိုင်းခရိုင်မှာ2မှုတောင်ပိုင်းခရိုင်မှာ2မှုမြောက်ပိုင်းခရိုင်မှာ10မှုဒါအပြင်လက်နက်များအဥပဒေပုံမှ19ကာကြီးနဲ့မြောက်ပိုင်းခရိုင်မှာ2မှုစုစုပေါင်းအမှု24မှုဖမ်းဆီးခဲ့ပြီးပြစ်မှုကျူးလွန်သူ30ဦးကိုအရေးယူခဲ့ကြောင်းနဲ့ရဲအဥပဒေပုံမှ30ကကြီးနဲ့အရှေ့ပိုင်းခရိုင်မှာ17မှုအနောက်ပိုင်းခရိုင်မှာ2မှုစုစုပေါင်းအမှု73မှုကပြစ်မှုကျူးလွန်သူ73ဦးကိုလည်းအရေးယူခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ပြည်သူတွေအနေနဲ့ဘေးအန္တရာယ်ဖြစ်စေတဲ့ဒုတ်သားလက်နက်တွေကိုတဲဆောင်သွားလာခြင်းမပြုကြဘူးနဲ့ရက်ရွာအေးစံတာယာရေးအတွက်ရဲတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းကူညီဆောင်ရွက်ပေးဖို့တရင်ထုတ်ပြန်ကြမှာနှိုးဆော်ထားပါတယ်။